င်္ဂလာပါ physics တရားတက်အစီအစဉ်ကနေကြိုဆိုပါရယ်ကျွန်တော်ခုရောက်ရှိနေတာကပြည်သူ့လွှတ်တော်အမတ်ဒေါ်ဖြူသင်းဖွင့်လှစ်ထားတဲ့ HIV AIDS ကေယားကိုရောက်ရှိနေတာပါဒီကေယားမှာဆိုရင်တော့လူပေါင်း100ကျော်ရှိပြီးဒီကေယားထဲမှာရှိနေကြတဲ့လူအများစုဟာဆေးထိုးအကနေတော့၎င်းဒီလိန်ဆက်ဆံမှုဟာတော့၎င်းမိဘတွေကနေမှာတဆင့်ကူးစက်တာတော့၎င်း HIV ရောဂါပိုးကိုဒါတခါတည်းကူးစက်ခြင်းခံနေရတာဖြစ်ပါတယ်ဒီကလူမှုဘဝတွေအကြောင်းကိုကိုဂျေပိုင်ကဆက်လက်တင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျဒီ HIV ရန်ကျက်ကီယာမှာရှိတဲ့လူပေါင်း100ကျော်တဲ့အမကျွန်တော်မိတ်ဆက်ပြီးမှာတော့ဆိုးဆိုးဆိုတဲ့ကောင်မလေးနဲ့ရွာပြင်မှာထုတ်ခံပြီးတော့တယောက်တည်းနေပြီးအထီးကျန်စွာနဲ့နေခဲ့ရတဲ့နွေနွေဒီကိုရောက်နေတဲ့နွေနွေအကြောင်းတော့ကျွန်တော်မိတ်ဆက်ပြီးမှာဖြစ်ပါတယ်အဖေရောမေရောအယောကလည်းဆုံးဒီရောကစဖြစ်တာကတော့ဒီနေ့တည်းမှာပဲဖြစ်တာပထမတွေ့တော့စစ်တယ်အဖေဆုံးဆုံးချင်းနဲ့စစ်တယ်အမေဆုံးဆုံးချင်းနဲ့စစ်တယ်မပေါ်ဘူးပထမတခါမယုံလို့ဘူးနောက်တစ်ခါထက်ဆက်ရတယ်ထက်ဆက်ခါကျမှအဖေကမှန်တယ်သူမခေါ်မပြောကြဘူးပဲထုတ်ထားရတဲ့ဘောဖြစ်တော့ပြီးရင်ထမင်းကျွင်းနဲ့တိုးနဲ့အတူတူမစားရတော့အရင်လိုမဟုတ်တော့ဘူးသူစိမ့်တယ်လို့လို့ဖြစ်သွားကိုဗကန်တိတဲ့ကိုတောက်ရွက်တိတဲ့အဲ့လိုတိတဲ့ထားပြလိုက်တယ်အကုန်လိုက်မိရဲ့မင်းကသူကလည်းစိတ်မကောင်းဖြစ်မှကြာသူမပြောကြအောင်တော့ကျွာသူ့သားလေးရှိသူ့သားလေးနာဟဲတဲ့ငါသားနာကိုမကတ်နဲ့တဲ့ငါသားကိုယောဂကုလိမ့်မယ်အဲ့ဒီအချိန်မှာသူတဘောပေါက်လိုက်တာပြီးကျွာပြင်မှာအိမ်တွားအိမ်တလုံးတွားဆောက်ပြီးတော့ရင်းနဲ့ဒီမှာပဲနေရမယ်တဲ့ငါအိမ်လည်းပြန်မလာနဲ့တဲ့အဲ့လိုပြောတာအပြင်မှာတယောက်တည်းနေရတော့ကြောက်လဲကြောက်တယ်ညာဆက်နေတာကလူဝင်တာလူခန္ဓာကိုအတိကျတယ်ညနေမျက်နှာမမြင်လိုက်ရမျက်နှာအမောင်ထဲမှာကွယ်နေလိုက်တာပြည့်ပြည့်အမေဖြစ်တဲ့တရားရှင်ကောင်းပါလေလို့တွေ့နေရပြင်းမှာသုံးလလောင်းနေပြီးတော့အဲ့လူဝင်ပြီးတော့တမန်အိမ်မှာလည်းရမဲရေးတော့ဘူးရမဲရေးတဲ့ချိန်မှာကိုနေလင်းတို့အဖေကနေပြီးတော့ဒီကိုခေါ်လာပြီးတော့ဒီကိုထားခဲ့Oh, my God.
kau tak kau mana di ni umi yang bulan ni, yang ni yang sana mana, jauh ni, tapi ini ni tak kau mula lor. Mak, ni dia tu. Ini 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 dia tu. Yo la, terus la deh ni, lisa tu tu yo la lah. Tapi uli emon ni, emon semi yo, yo la deh. Uli emon ni semi yo, terus la deh mah pare, lisa dah terus terus mah tak sih terma mah bi yo. Pare, anu piu emon, enyah bukan aja. Aduh, enyah bu lor, tak sih terma lisa sayo lebih bi yo. Pare, lay bu bi, enyah lay bu bi. พี่อะยังต้องรู้สงวนอะไรอาจจะมีอะไรบกุฏอะไรคุณตีไรเช่นอะไรไม่ดียังสะดุดเลยไม่เอาสงวนนี่อะไรไม่ดีสนามอยู่กันได้ยังจำไว้ละมีเออยังน้องอะ Ini kelibuan awal ni, ay, ini yang uli bah, ni macam ni. Pau biol, ay, ini yang kau ni dia juga sore. Ay, jamu la, aduh ni, tu ni ada kue ke, tu ni aku lupa pilih dah la. Aduh, senang juga. Senang awak senang. Ay, yang ni lah jamu la, actually senang ni, jamu tua bilai je. Mungkin orang senang ni, mungkin orang senang orang mac. TV saya tak bila mac, eh, ia di, ia kami sedek jang, tiba lah. Sama lah, wan lebih deh. Ni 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 ni, lulus yang macam siapa? Tengah buat di klinik yang sangat sorry. Ini jalan klinik yang cobi je, mana mula ni yang cobi yang sih deh.
အရေးချိုးပြီးတယ်ကလေးတွေဝိုင်းလုပ်ပြီးတယ်ဧည့်သည်လာလို့ရှိရင်ဧည့်သည်တွေအဲလုပ်ပြီးတယ်အထုပ်ပိုးဝိုင်းသေးပြီးတယ်ကိုရရီမမောင်းအောင်မလေးလေးလေးရင်းကတော့လေကြာဘုန်းကောင်ဘုန်းနဲ့ဆက်တော့မှဆိုရင်ဒီထဲမှာပဲတောင်းတောင်းလို့ငှက်တောင်းလို့ဖြစ်နေပါတော့ပြည်လွင်းနဲ့လည်းရေရောတော့မနေခြင်းမနေရတော့ရောပါမရှိကြုံကျင်းလေလုပ်ပြရဆိုရှောက်သွားမယ်ပြောမယ်ပါမယ်ဟိုနေကျင်လာကိုစိတ်တက်ကြလို့ချင်းကိုရဲ့ထိခိုက်မှာဆိုတာတိပါတော့ကိုပျော်မနေရောနောက်ထပ်မိတ်ဆက်ပေးမယ်လူတူကတော့ចောင်းเสียဖြစ်ခြင်းနဲ့ဒီလေးဆိုအောင်နဲ့ဆယ်တန်းတက်ဖို့စူးစမ်းနေတဲ့တဲစုအကြောင်းပဲဖြစ်ပါတယ်တွေးစစ်တာစစ်လက်စစ်ကြောင့်အမေမယောဂါရှိရတဲ့အဖေကိုလည်းစစ်တော့ကြအဖေမှလည်းရှိရတဲ့ဟိုတဲဆိုရှင်တမီးရှိတယ်ဆိုရှင်တမီးကိုပါခေါ်ပြီးစစ်ဆိုတမီးမှလည်းရှိတယ်သာဆက်ရတော့ဟိုချောင်းစဆိုတာအယောဂရှိတော့အဲရလူကြီးတွေမပြောဘူးအားနဲ့သွေးစစ်တဲ့ဆရာကိုဖျဲပြတာဟိုတော့အိမ်မလူကြီးတွေလည်းတယောက်မှအဲ့လိုယောဂမရှိဘူးဆိုတော့ဒါမှလည်းရှိမယ်မရှိဘူးအားနဲ့တော့ဟိုရရဆိုတော့ဘုံမှရှာပြရအောင်ဒီရေကြရပါလာလားဆိုတော့တာမလို့ရတယ်ရောဂါဝရှိရရှိပါလားလို့ရရဆိုတော့ဒီအဖြေလဲရှောက်လို့ရတယ်မင်းအရမ်းမျိုးတွေးလို့လို့ရဲဆိုတော့ကြတော့မာသူတို့မှာတော့တွေးရှိရဲဆိုတာတခါပဲတွေးလိုက်တာကိုလုံးနေတဲ့အချိန်မှာတော့ तू ကလှူပေးပါဒါမဲ့လို့ तू တွေးရယောဂပါလား तू လည်းပြမပြောပါဘူး तू လည်းစဉ်းစားပါဖြစ်လို့ပဲလှူပါလားအမေအမျိုးယောဂရေးဖြစ်တော့စိတ်ယုံသွားပြတော့အမေကိုအခန်းထဲမှာတယောက်ထည့်ပဲထားလိုက်တာအဲ့ဒီအချိန်မှာအမေကစီးဖို့ကတော်တော်နည်းနေကြလीအဲ့အနေရောညလုံးလေးကိုအဲ့အချိန်မှာပြိုးရွေးဝင်းနှောင်းမှာပေါ့ဆေးရရောက်တာတလားပိုင်းနေရောက်တာကိုးလာပိုင်းမှာတောက်ရတာဆိုကြအဲ့နဲ့ပဲလုံးလုံးကွယ်သွားသာသိကူကပင်ဆိုတော့တခါမှတော့စိတ်ကူးရင်ဘူးအိမ်ဘက်တော့မဟုတ်ဘူးတော့တွေ့လည်းမတွေ့ဘူးအဲ့တော့စိတ်ကူးလည်းမရဘူးငယ်ငယ်လေးကတည်းကအမေကနှစ်လသားလောက်ရဆုံးတော့အမေရုပ်ကိုလည်းမပြေဘူးတော့တပကဘလို့မှလည်းမပြေဘူးတော့ဘာလည်းမပတ်ဘူးစိတ်ကူးလည်းမရဘူးပုံဖော်လို့လည်းမရဓာတ်ပုံလည်းမရှိသ
ဘေးကစိတ်မတော့လာရပဲနဲ့သိသွားတာသူကကျွန်းသွားကြောင်ဟိုခေါင်းလေးကိုပိုးရပါရောက်ပြီးတော့အမဘေးကသေးသွားဆွေးမှတပတ်ပဲခံလိုက်တာဘေးကသေးသွားဘေးအဖေကဆုံးသွားတော့ကြတော့ကျောင်းတက်ဖို့ကကြတော့စိတ်မပြေဘူးမင်းမျိုးလုံးမမြင်တော့ကျောင်းတော့ဒီမှာတရလို့ဒီဘူပါပဲတက်ရောက်လာဒီပါပဲတက်ရောက်လာစဉ်းစားတော့ရှိဘယ်ဘယ်တက်ကြည့်အောက်စားကြလဲအတိကြမသိဘူးအရင်ပြောတာတွေလည်းလို့ဘောရူးသားလောက်ပဲဒီကျန်တော့ကောင်းဒီนัวจาวนี่ตึกแล้วเว้ยโยคะอยู่ซี้ไม่ชิวဆိုပြီးတော့จောက်จ่ายเลยแล้วจ้องมาเลยเว้ยดิตู้ปิสิไม่ไกลเนี่ยอืมอูပြောอูเลยสิอ่ะตู้ปิสิอยู่ไม่ไกลเนี่ยตู้สาไม่ซ่าเนี่ยอะไรไปจ่ายหาจ้าอะไรเหมือนกูโกปิปิเปยทาแล้วจ้าတော့อ้าเงียอ่ะป่ะกูเดียวแค่หลุขึ้นเนี่ยเค้าเนี่ยอันตรายกูอ่ะเดียวแค่หลุขึ้นตาบันดาลค่ะค่ะดาตาเบี้ยล่ะฮะเบี้ยล่ะฮัลโหลฮัลโหลตาบาพี่รู้ดีอยู่ยังโยคะสิကိုယောဂာရှိနေကြတခုခုဘာဖြစ်လို့ရှိနေမှာသူနဲ့ကိုနဲ့မတူဆိုပြီးတော့အဲ့လိုမျိုးကိုယ်စိတ်ကိုယ်ကိုအဲ့လိုမျိုးရဲတွေးမိတယ်။အများကြီးလိုလည်းပဲလေမျိုးအကိုကလည်းကိုထိမ့်နေတယ်။တမားဟိုမျိုးကိုတွေးပိုင်းအမျိုးထိတော့မှဆိုကြကိုကလည်းကိုပဲစင်စင်ကြင်ကြင်နေရတယ်။အဲ့ဒါကြီးကအမြဲတမ်းသတိရနေဆိုမျိုးကြီးဖြစ်နေတယ်။လူရတယောက်ထဲပဲဖြစ်သားမယ်အဲဒါလူစားဝေးကြရတယောက်ထဲပဲဝေးလာတောက်ပါမှာလဲဝေးကြရတယောက်ထဲပဲအဲ့တော့သူ့တော်သူဖယ်တယ်လဲရှောင်ဖယ်ပါဘူးဝဲတဲ့ရတော့ရှိပါရှိကိုရှိပါအဲ့အိုင်ဝဲတဲ့ထိုင်ဝဲတဲ့နေလို့လဲကဲရလာလေ။ဒါကကွာလာပါဘူး။အပားလို့လို့ဖြစ်တာလဲဘုံရယ်။
တခါလေကိုယ့်ကိုတတ်တယ်ဘူးဒီတွေ့မနေကျွန်တော်ဘူးစိတ်တော့နေလို့မတွေ့ဘူးလေအခုကျေးဇူးတော့ဖြေရှားကြီးရောဘူးလို့ရတော့ဖြေရှားတော့မသိဘူးคุณเนี่ยมาอภิเษกชื่อดิเพชรเนี่ยตะมิดีโอมะลาอภิเษกไม่ชื่อจะตะมิดีโอลาล่ะกูอยากมาแล้วกูนี่ชินกูเฉยมาจ้ะเหรอบ่าวเปลี่ยนเนี่ยแม่เมลงไม่มีเนาะตะมิเปลี่ยนลงไม่อยากจ้องแล้วเสร็จได้ชินแต่คราวนี้อย่างเนี่ยเนี่ยจ้องไม่ได้ชินน่ะเปลี่ยนเมรุโอ้บอกมีอ่ะแต่อเมยตะมิปัญญาเยอะชื่อไม่เปลี่ยนเลยผ่านเลยไปกูอ่ะตะนิดกงเนาะญาติน้องมาเนี่ยอ้าวมูเลยลูกมีด้วยอตอใส่ปูตั้วจ๋าเลยซูอ๋อเจ้าแกแกโอซาเลยซาดีนี่บาซาเลยจ๋าโอ้ชื่อเลยเนี่ยเนี่ยเยอะแกซัวหลูลงหลูผิดตาအမေကတော့ဒါကိုကံနဲ့ပဲကိုကံဆန်းတယ်ကံကံရေးယူပဲပေါ့ကိုတိတ်ဝလုတ်ခဲကံဒီမှာပြန်ဆန်းရတာပဲရသော်ပြရတော့ကိုရဲ့ကံကနေဘယ်လိုလုပ်ဝေးကျေးစွာပေးစားမှာအတိတ်ဘဝသာဘာလုတ်ခဲ့မှာမှသာမသိရအဲကဲချမအုပ်ပဲအပြစ်တင်တယ်ကဲချမအုပ်ပဲအပြစ်တင်ตาจ๋าตาจ๋ามามิล่ะตาไม่ดีตาอธิก็တော့ဒီစာအုပ်ကတော့ကျွန်တော်နှစ်ထပ်ပေါ့အလူရှန်က3,900လို့လဲအဲကျွန်တော်နှစ်ထပ်ကိုအကျန်းရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့အနေနဲ့ကဘာပဲပြောပြောဒီကလေးတွေအကုန်လုံးနှိမ့်မယ်ဆိုရင်နှစ်ထပ်နဲ့မလောက်ဘူးဆိုတော့ဒီမှာကျွန်တော်တို့3ထပ်ဆောက်ထားတယ်အဓိကတော့ကလေးတွေထားဖို့ပါအခုတော့ကလေးတွေလည်းဒီနေရာမှာပဲအဲ့ဒီနေရာမှာပဲစာအခုဒီဓမ္မယုံမှာတက်စာတင်ပါညာဖြစ်တာဟိုမှာတော့စာတင်ဖို့နေရာလေးတွေနေဖို့နေရာလေးတွေပေါ့နော်အဆင်ပြေသွားမှာပေါ့ဒါပေမဲ့ဟိုလူတဲ့လူကလည်းနှစ်ထပ်စာပဲလူထားတော့ကျွန်တော်သုံးထပ်လုပ်ထားတော့ကြိုးတော့ကြိုးစားအောင်မယ်ကျွန်တော်တို့ထပ်ပြီးတော့ဟိုအဆင်ပြေဖို့အတွက်ပေါ့နော်Pride ဆိုတာတော့ကျွန်တော်တို့နိုင်ငံအတွက်ကတော့နေပေါင်းများစွာတွေကလိုအပ်နေတာပေါ့နော်အာနိုင်ငံကောင်းဖို့အတွက်လုပ်တယ်လို့ပဲပရာဟိတဆိုတာလည်းလူတွေကောင်းဖို့လုပ်တာပါဒီနှစ်ခုကတော့ခွဲကြလို့တော့မရဘူးလို့ကျွန်မအနေနဲ့မြင်တယ်လို့ပဲဘာဖြစ်လိုအပ်ချက်တွေရှိနေတဲ့အတိုင်းပြည်ရဲ့လိုအပ်ချက်တခုကိုဖြည့်ဆည်းပေးတယ်လို့ကျွန်မအလိုမြင်တယ်ပေါ့နော်ဒါကြောင့်မလို့ဒီလုပ်တွေကတော့စဉ်းစားမပြတ်လုပ်သွားမှာပဲလို့တော့စဉ်းစားထားပါတယ်ရှေ့လာမယ့်အပတ်တွေမှာလည်းအခုလိုလူမှုဘဝပတ်ဝန်းကျင်ထဲမှာရှိနေတဲ့ပြန်လဲပြုပြင်နေရတဲ့ပြန်လဲတက်ဆင်ကြအကြောင်းလေးတွေကိုကျွန်တော်တို့ဆက်လက်တက်ဆက်သွားပေးမှာပါကျွန်တော်မုံမြင့်ကျော်ပါခင်ဗျာနောက်မှမြင်တွေ့ရတော့ရမ်းကြီးကျော်တယ်အခုနောက်မှမြင်တွေ့ရတော့